ခုနှစ်ရက်နှစ်ဒီဇင်ဘာ2023 17:04 မိနစ်ခုနတော့ကထမင်းစားလို့မနှက်စာစားလို့ပိတ်လိုက်တာအခုရေထည့်နေတယ်ကလေးကရေတောက်မယ်တဲ့ရေတောက်မယ်ပြီးရင်ရွှေအိုးမှာအလေးချိန်သွားတိုင်းမယ်သူ့ရဲ့ကိုခဏလေးချိန် Mr. Beast Statue here The Beast Here Mr. Beast Mr. Beast Hi now နေတိုင်းနေနေနေတိုင်းအလုံးလုံးကလေးကိုခနာကိုအလေးချိန်တိုင်းရတယ်။ကြောင်းပို့ပြီးွားနောက်တစ်ယောက်ပြန်ဖြစ်သွားအောင်။အရက်ကမဟုတ်တော့ဘူး။ကဲလာသားရွှေအိုးမှာအလေးချိန်သွားတိုင်းမယ်။မနက်တော့ကတော့အလေးအရက်တိုင်းပြီးွားပြီ။တိုင်းတက်ဆွဲဒီဦး။မမကြီးဒီဘက်လက်ပေးထား။ညဟိုဘက်သွား။นี่เมย์เอาไอ้โตไตขาชาหละยาวขึ้นดิยาวขึ้นดิมาทําอ่ะเมย์อณียองไลน์เนี่ยกะเลียอะยักก็อณียองไลน์4ปีอติกะเลียเนี่ยก็อะคู่ตายเมย์บลาวแล้วไม่ได้อเมียนะอเมย์โหถอๆกั้นแล้วลงแต่กะเลียจีจ่ะแต่กะเลียပါတယ်တဲ့အလေးချိန်ပြဖြစ်တယ်တဲ့ချွတ်လိုက်ပြန်ဆင်းလိုက်တာတားပြန်ဆင်းလိုက်ပြီးတော့မှပြန်တက်ရပြီပြန်တက်လိုက်တာဟာဇာလေးတသမသေးနော်ဒီမှာအရက်အရက်တိုင်းတဲ့ဟာမရှိဘူးเนาะညီမကဲလာတာရပြီ54တသမလေးတိုက်လာဒီလိုလာပေါင်နဲ့အဲ့ဟာဒါပေါင်เนาะမပေါင်ပါဘူး KG မဟုတ်ဘူးဟုတ် KG ရောက်ပြောင်းလို့ရလားညီမခင်ဗျာဘယ်လိုပြောင်းอ่ะကြည့်ကြည့်လိုက်မယ်လေးသားဒါလေးနှိမ့်လိုက်ပါဩနှိမ့်လိုက်ပါလားယင်အမကေဂျီလေးနဲ့တိုင်းလိုက်မယ်ဟာလာတာဖဲအောင်ဖဲအောင်ဖဲအောင်တာခဏလေးဖဲလိုက်အောင်တာကေဂျီမဟုတ်သေးဘူးပေါင်လေးပဲရှိသေးတယ်ဟော25.8 ရပြီ Thank you ညီမကေဂျီက25ကျော်တယ်25.8မမီထင်တော့ထင်တယ်ဒီလားသားอ่ะလေတယောက်ကရမ်းလေးပြီးတယောက်ကပော့တယ်အခုဒါခုဆေးရုံမှာရိုက်ထား23တယောက်ရှိရယ်24.6
တက်ရောက်ရှိတယ်ကလေးကဒီလိုလေးတွေအနာလေးတွေ short စီ4000ဟာတင်5696စာလုံးလေးမောင်လေးကလေးကလည်းအဲ့ဒါကိုတဘောကြကျမကလည်းအဲ့ဒါကိုတဘောကြကျမကသူလက်ပြနေရမတွေ့ဘူးကျန်တော့ကိုယ့်ကိုစာလုံး5တင်5696ဟမ်ကောင်းရောက်ကြောင်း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 အဲ့မောင်လေး तू ပြောတာပဲတိတ်ချမှတ်မှန်တိုးတိုးလေးတိတ်ချပြောပြလိုက်တာကိုညာကိုရစ်ကိုရစ်လေချက်တကိုရစ်ရစ်ကြားလာကြားလာမောင်လေးကိုရှိအမအမတိတ်ချပြောပြကိုညာကိုရစ်ကိုရစ်လေရှစ်ရှစ်ကိုရှစ်ရှစ်ကိုရှိကိုရှိကိုရှိကိုရှစ်ရှစ်ဟုတ်ဘူးမောင်လေးရှစ်ကိုရှစ်都在恭喜恭喜，没谢谢恭喜谢。大爷别来，大爷在这。哎，东家给我拆他了，大爷。呀，眼睛都落一大呀呗。နောက်မှာကိုရှိရှိကမဆန့်တော့ဘူးမဆန့်လည်းထားလိုက်တော့အထောင်ပေးရမယ်ရော့မမြောင်းပါဘူး5 5 6 6လေစာလုံးလေပိတ်ထားလိုက်တာဒါလေးကိုဆွဲပြဲလိုက်ဟုတ်ဒါလေးကိုဆွဲခွာလိုက်တာအမသားလုံးတက်မှာအေးဟုတ်ပြီအဲ့ဒါလေးကိုဆွဲခွာလိုက်ဆွဲခွာပြီးတော့အဲ့ဒါကိုပိတ်လိုက်သူကကော့ကတ်ထားလို့လားရဲ့အာပိတ်လို့ရအောင်လေသူတရားလုတ်ပေးလိုက်အဲ့ဒါဆွဲခွာလိုက်ပြီးရင်ဒီဟာလေးကိုဒီလိုလေးထုတ်ပြီးတော့ပိတ်လိုက်အဲအာဆိုရင်တားရဟာမပြုတ်ကြတော့โอเคมาเลยมาเลยล่ะครับอายุตาพี่ๆดิตาใหญ่นี่กว่าตรงหน้าดิอายีเนี่ยหาแล้วชื่อเด้969เด้3306เด้กาจีเนี่ยขาวเว้ย696 တော့လှတာအဲ့အလေးလိုချင်တယ်ငါလေး6တွေအများကြီးပဲမောင်လေးဒါလေးပြောင်းငါလေမောင်လေးငါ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 
နှစ်ဆောင်တွဲငါတထောင်နှစ်ထောင်ဖုန်းနံပါတ်ပြောလို့ရှိရင်တေချာလေးပြောမဟုတ်လို့ရှိရင်အရင်မြန်သူတို့ကမပြောမရေးနိုင်ဘူးဖြစ်နေတိုက်ပေးကတ်ထားမယ်ရတယ်အဲ့ဒီဖုန်းပဲတူတူပဲတာတေချာပြောပေးလိုက်309ဟုတ်ပြီ198လို့嗯不要慢点忙嘞别谢谢爷来嘞你买爷他嘞嗯不要打爷别来啊打得他我还没多么弄嘞打他别叫我妈咪都没背乌票没ဒါပတဲ့ကြိမ်မြောက်56ကြိမ်မြောက်မှာတစ်ခါပေါက်တယ်9000စုတရွက်တဆောင်ထိုးတာ9000စုပေါက်တယ်အဲ့တော့ခါကွေး99နဲ့လား96လားမသိဘူး99လား96လား99ဖြစ်လိမ့်မယ်အဲ့ဒီအဆောင်ဒီကဘယ်လောက်လဲ58ကြိမ်မြောက်56ဟုတ်တယ်58ကြိမ်မြောက်ကလုံးဝမထိုးလိုက်ဘူးမာဇန်နဝါရီတရက်နေ့669596 669596 669596 9နှစ်ရွက်ထိုးထားမယ်9000ပေါင်ရင်2ဆောင်ဆိုရင်3သိန်းရမယ်မမီတို့ထီထိုးတာမမီကထီထိုးရင်အရှုံးမရှိတယ်လို့ပဲခံစားရတယ်။ဘာဖြစ်လို့လဲဆိုယုံတဲ့လူမဟုတ်တော့တိတ်ပြီးအရှုံးမရှိဘူး။မမီတို့ဒါလေးခွာပေးသား။ဒါလေးခွာပေး။ဒါလေးကဒါလေးကကောင်းလို့ဒီအကိုင်းနော်။တော့ခွာလိုက်တာနေမိုင်း။အာငါဒါအလုံးလုံးတက်လာလိမ့်မယ်။နော်။ဆက်ခွာလိုက်ဟုတ်ပြီ။ဟောဟုတ်ပြီ။ပိတ်လိုက်အဲ့ဒီခါလေးပေးလိုက်မဟုတ်ဘူးဒီရလေးကဒီလိုတွွန်နေလို့ဒိန်းသားအောင်ရဲ့ตายရဲ့အဲကြောင့်မလို့တွွန်နေလို့ရပြီဒီမာလေးဒီနေ့3ဆောင်ထိုးတယ်အရှိတဆောင်တော့တသားလေးကမပေါ့ဝါဘူး तू လည်းတဆောင်ပဲထိုးတာကျမလည်းတဆောင်ပဲထိုးတာ5 1 5 6 6 9 6 6 9 6တွေကြီးပဲตาနဲ့မောင်မီနဲ့တူတာဟိုးစာစလိမ်စာလုံး5 1 5 6 9 6ဒီဘက်ကငါ669 596 我都那上堆有来的那上堆有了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 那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